မင်္ဂလာညချမ်းပါခင်ဗျာဒီကနေ့မတ်လ18ရက်နေ့ည9နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်နောင်နောင်ပါအခုညနားဆင်ရမယ့်သတင်းတွေဒီမှာဟာခါလက်တိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်3ဦးသေဆုံးသွားတယ်လို့ CNDF ကသတင်းထုတ်ပြန်ပါတယ်ကရနီပြည်နယ်မှာတော့စစ်ကောင်စီကအရသားတွေကိုအစုလိုက်အပြုံလိုက်မီးရှို့တပ်ဖြတ်မှုအတွက်ဩစတြေးလျနိုင်ငံမှာတရားစွဲဆိုသွားမယ်လို့ NUG ကပြောကြားလိုက်ပါတယ်မီဒီယာကိုအင်တာဗျူးဖြစ်ကြတဲ့ပလက်ဝကဒေတာခန့်ကိုစစ်ကောင်စီကဆွေးချက်တင်လိုက်ပါတယ်။စတဲ့နောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ရမှာပါ။ယူကရိန်းအတွက်ငြင်းချမ်းရဲ့တပ်ဖွဲ့တွေစေလွှတ်ဖို့တောင်းဆိုချက်ကိုနေတိုးကငြင်းဆိုနေတဲ့နောက်ဆုံးရနိုင်ငံတကာသတင်းတပုတ်ကိုလည်းနောက်ပိုင်းမှာနားဆင်ကြရဖို့ရှိပါတယ်ခင်ဗျ။ဟာခါလေတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်3ဦးသေဆုံးသွားတယ်လို့ CNDF ကထုတ်ပြန်တဲ့သတင်းကိုဥဆုံးနားဆင်ရမှာပါ။စကိုင်းတိုင်းကလေးမြို့နယ်ဟာခါလေးကျေးရွာအနီးမှာတိုက်ပွဲဖြစ်ပွားခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဝင်3ဦးသေဆုံးသွားတယ်လို့ရှင်းအမျိုးသားကာကွယ်ရေးတပ်ဖွဲ့ CNDF ကဒီကနေ့မတ်လ18ရက်နေ့မှာသတင်းထုတ်ပြန်ပါတယ်မတ်လ16ရက်မနေ့ကစစ်ကောင်စီတပ်ဖွဲ့ဝင်တွေကို CNDF နဲ့ PDF ကလေးတို့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးတော့ကာကွယ်ရေးတပ်ဖွဲ့ရဲဘော်2ဦးထိခိုက်ဒဏ်ရာတွေရရှိသွားတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အာနာသိန်းစစ်ကောင်စီတပ်ဖွဲ့ဝင်အင်အား200လောက်ပါတဲ့စစ်ကြောင်းဟာနှစ်ကြောင်းခွဲပြီးတက်လာခဲ့ရမှာစစ်ကြောင်းတစ်ခုကိုတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်ကျွန်တော်တို့ကသူတို့တက်လာတာကိုကြိုတင်သတင်းရတဲ့အတွက်ခြုံခိုပြီးတိုက်ခိုက်ခဲ့တာပါလို့ CNDF ပြောရေးဆိုခွင့်ရှိသူကပြောပါတယ်ဒါအပြင်ဖလန်မျိုးနဲ့ရီကော်ဒါမျိုးအမှတ်1ရက်ကွက်မှာရှိတဲ့အာနာသိန်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဒီကနေ့တိုက်ခိုက်ခဲ့ရမှာ CMDF ရဲဘော်တဦးကြဆုံးပြီးတော့အာနာသိန်းစစ်ကောင်စီတပ်ဖွဲ့ဝင်တွေဖက်ကအကြအဆုံးကိုတော့မသိရသေးဘူးလို့ထုတ်ပြန်ထားပါတယ်ခင်ဗျအခုဆက်လက်ပြီးတော့ကရနီပြည်နယ်ဖရူဆိုမြို့နယ်မှာစစ်ကောင်စီကရဲသားတွေကိုအစုလိုက်အပြုံလိုက်မီးရှို့တပ်ဖြတ်မှုဩစတြေးလျနိုင်ငံမှာတရားစွဲဆိုသွားမယ်လို့ NUG ကပြောကြားလိုက်တဲ့သတင်းကိုဆက်လက်နားဆင်ရမှာပါကရနီပြည်နယ်ဖရူဆိုမြို့နယ်မှာရဲသားတွေကိုအစုလိုက်အပြုံလိုက်မီးရှို့တပ်ဖြတ်ခဲ့တဲ့စစ်ကောင်စီကိုဩစတြေးလျနိုင်ငံတရားရုံးမှာတရားစွဲဆိုသွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရUNG လူအခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းကပြောပါတယ်မတ်လ16ရက်မနေ့ညကပြုလုပ်တဲ့စစ်ကောင်စီရဲ့စိုးဝါလာတဲ့ရာဇဝတ်မှုကျူးလွန်မှုတွေအကြောင်းအစီရင်ခံစာသတင်းစာရှင်းလင်းပွဲမှာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကအဲ့ဒီလိုပြောကြားခဲ့တာဖြစ်ပါတယ် Christmas အကျုံညလူတက်မှုနဲ့ပတ်သက်ပြီးတော့သူတို့ရဲ့တရားရုံးမှာစစ်ကောင်စီကိုဒီအမှုလတရားစွဲနိုင်ဖို့ကျွန်တော်တို့ပြင်ဆင်နေပါပြီလူအပ်တဲ့ဥပဒေပြင်ရရှင်နဲ့ဩစတြေးလျမှာဒါကိုကိုစားတရားစွဲဆိုပြီးအခုဖွင့်နိုင်တဲ့သူတွေပြင်ဆင်နေပါပြီအချက်လက်တွေစူးစမ်းနေပါအဲ့တော့ဒါကတော့ဩစတြေးလျနိုင်ငံမှာ Universal Jurisdiction ကိုခေါ်တဲ့တရားစွဲဆိုပိုင်ခွင့်လုပ်ပိုင်ခွင့်ကိုအသုံးပြုပြီးတော့ပြင်ဆင်မှုပါဒါကတော်တော်ခီးပေါင်းလို့ပြောလို့ရပါတယ်အလားတူအာနာသိန်းစစ်ကောင်စီကျူးလွန်ထားတဲ့တခြားအမှုတွေအတွက်တရားမျှတမှုရရှိစေဖို့ဂျာမနီနိုင်ငံနဲ့ဗြိတိန်နိုင်ငံစတဲ့နိုင်ငံတွေမှာလည်းတရားစွဲဆိုနိုင်ဖို့ဒေတာခန့်ဥပဒေကျွမ်းကျင်ပညာရှင်တွေနဲ့ဆွေးနွေးပြင်ဆင်နေတယ်လို့ဝန်ကြီးကပြောပါတယ်။ကရနီပြည်နယ်ဖရူဆိုမြို့နယ်မိုဆိုကျေးရွာအနီးမှာခရစ်စမတ်အကြိမ်ညဖြစ်တဲ့ဒီဇင်ဘာလ24ရက်နေ့မှာအရသား42ဦးထက်မနည်းအစုလိုက်အပြုံလိုက်ကားပေါ်တင်ပြီးတော့မီးရှို့တပ်ဖြတ်ခံခဲ့ရတာပါ။အဲ့ဒီဖြစ်ရပ်ကိုစစ်ကောင်စီတပ်မ66လက်အောက်ခံကမာရာ108တက်ကပြုတ်လုခဲ့တာလို့ NUG နဲ့ဒေတာတွင်ရက်ဖက်အဖွဲ့အစည်းတွေကအခိုင်အမာပြောဆိုထားပါတယ်မိချို့တပ်ဖြတ်ခံရသူတွေထဲမှာအမျိုးသမီးတွေနဲ့အရွယ်မရောက်သေးတဲ့ကလေးငယ်တွေလည်းပါဝင်တယ်လို့ Save the Children in Myanmar ကဝန်ထမ်း2ဦးလည်းပါဝင်ပါတယ်အဲ့ဒီ Fruso ဖြစ်စဉ်အပါအဝင်အခြားထင်ရှားတဲ့အဖြစ်အပျက်ကြီး5ခုကိုမိမောင်းထိုးပြထားတဲ့စစ်ကောင်စီရဲ့စိုးဝါးလာတဲ့ရာဇဝတ်မှုတွေအစီရင်ခံစာကို NUG လူအခွင့်ရေးဝန်ကြီးဌာနကလက်ရှိကျင်းပနေတဲ့49ကြိမ်မြောက်လူအခွင့်ရေးကောင်စီကိုတင်သွင်းထားပါတယ်။2021ခုနှစ်နိုဝင်ဘာလကနေ2022ခုနှစ်မတ်လ3ပိုင်းအထိကောက်ယူထားတဲ့အဲ့ဒီအစီရင်ခံစာကိုလူအခွင့်ရေးကောင်စီကိုတက်ရောက်နေတဲ့နိုင်ငံတကာလူအခွင့်ရေးသံတမန်တွေကိုပါမတ်လ16ရက်မနေ့ကစတင်ပေးပို့နေပြီလို့ NUG လူအခွင့်ရေးဝန်ကြီးဌာနကပြောပါတယ်။အဲ့ဒီအစီရင်ခံစာကလည်းတစင်းမြမအရေးအပေါ်ကုလသမဂ္ဂရဲ့လက်တွေ့ကြကြလှုပ်ဆောင်နိုင်မဲ့ဆုံးဖြတ်ချက်တွေထွက်ပေါ်လာဖို့ NUG ကမျှော်မှန်းထားပါတယ်မြမနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ကျေးရွာပေါင်း200ဝန်းကျင်မီးရှို့ခံရပြီး
အရသာလူနေအိမ်ပေါင်း6000ကျော်မိချို့ဖျက်ဆီးခံရကရှင်းပြည်နယ်ကရဏီပြည်နယ်မကွေးတိုင်းနဲ့စကိုင်းတိုင်းတွေမှာစစ်ကောင်စီရဲ့လူအခွင့်ရေးချိုးဖောက်မှုနဲ့မိချို့ခံရမှုအများဆုံးဖြစ်တယ်လို့ NUG ကကြောက်ယူထားတဲ့စည်ရင်းတွေအရသိရပါတယ်ခင်ဗျာအခုဆက်လက်ပြီးတော့မီဒီယာကိုအင်တာဗျူးဖြစ်ကြားလိုက်တဲ့ပလက်ဝဒေတာခန့်ကိုစစ်ကောင်စီကဆွေးချက်တင်လိုက်တဲ့သတင်းကိုဆက်လက်နားဆင်ရမှာပါရှင်းပြနေပလက်ဝမျိုးနယ်အခြေဆိုင်289တက်ရင်မှာအလံပြူထောင်တဲ့ကိစ္စကိုရခိုင်အခြေဆိုင်သတင်းဌာနကိုအင်တာဗျူးဖြစ်ကြားတဲ့အတွက်နိုင်ငံတော်အကြီးအကဲပြည်စုံမှုဥပဒေပုံမှာ905ကကြီးနဲ့အာဏာသိမ်းစစ်ကောင်စီကတရားစွဲဆိုထားတဲ့ပလက်ဝဒေတာခန့်ကိုတင်ထွန်းအောင်ကိုဒီကနေ့မတ်လ18ရက်နေ့မှာမျိုးနယ်တရားရုံးကဆွေးချက်တင်လိုက်တယ်လို့မိသားစုဝင်တွေကပြောပါတယ်။ဒီနေ့ကတော့ဆွေးချက်တင်လိုက်ပါတယ်။သူတို့ဆွေးဆိုထားတဲ့နိုင်ငံတော်ကြီးညိုပြည့်စုံမှုဥပဒေပုံမှ905ကကြီးနဲ့ဆွေးချက်တင်လိုက်တာဖြစ်ပါတယ်လို့မိသားစုဝင်တွေကပြောပါတယ်။ပလက်ဝဒေသခံကိုတင်ထွန်းအောင်ဟာရခိုင်အခြေဆိုင်ဝက်စတန်ယူသတင်းဌာနကိုအင်တာဗျူးဖြစ်ကြားမှုကြောင့်ပြည်ကတဲ့2021ခုနှစ်ဒီဇင်ဘာလအတွင်းက289တက်ရင်ကဗိုလ်ကြီးတွန်းတွန်းနိုင်တရလိုပြုတ်လို့ပြီးတော့တရားဆွေးဆိုခံနာရတာဖြစ်ပါတယ်။ဒီကနေ့ရုံချိန်မှာကိုတင်ထွန်းအောင်ကအပြစ်မရှိကြောင်းထွက်ဆိုတဲ့အတွက်လာမယ့်မတ်လ23ရက်နေ့ရုံချိန်မှာတို့တရလိုဗိုလ်ကြီးတွန်းတွန်းနိုင်ကိုပြန်ခေါ်သက်သေအနေနဲ့စစ်ဆေးသွားမှာဖြစ်ပါတယ်။အဲ့ဒီပလက်ဝမြို့နယ်အခြေဆိုင်289တပ်ရင်းမှာအလံပြူထောင်တဲ့ကိစ္စသတင်းဖော်ပြမှုကြောင့်ဝက်စတန်ယူသတင်းဌာနအယ်ဒီတာရှုပ်နဲ့သတင်းထောက်တဦးကိုနိုင်ငံတော်ကြီးညိုပြည့်စုံမှုနဲ့စစ်တပ်ကတရားလိုပြုလုပ်ပြီးတော့စစ်တွေခရိုင်တရားရုံးမှာဥတိုက်လျှောက်ထားတရားဆွေးဆိုထားပါသေးတယ်ခင်ဗျအခုဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတပုတ်ကိုလည်းတင်ဆက်ပေးချင်ပါတယ်ရုရှားရဲ့ကျူးကျော်တိုက်ခိုက်မှုကိုခံနေရတဲ့ယူကရိန်းအတွက်ငြိမ်းချမ်းရေးတပ်တွေဆေလွှတ်ဖို့တောင်းဆိုချက်ကိုနေတိုးကညှင်းဆိုနေပါတယ်သတင်းအပြည့်စုံကိုနားဆင်ကြည့်ပါခင်ဗျယူကရိန်းတို့လက်နက်ကငြိမ်းချမ်းရေးမစ်ရှင်အဖွဲ့တွေစေလွတ်ဖို့မာမေးအဖွဲ့အားပိုလန်နိုင်ငံမှတောင်းဆိုချက်ကိုနေတိုးမာမေးများကညှင်းဆိုခဲ့ပေမဲ့မော်စကိုရဲ့ချိန်ချမှုတွေကြားကလက်နက်များဆက်လက်ထောက်ပံ့ပေးသွားမယ်လို့ကတိပြုခဲ့ပါတယ်။ပိုလန်ဒုတိယဝန်ကြီးချုပ်ယာယိုစာကာချင်စကီးကကီယက်တို့လူသားချင်းစာနာမှုဆိုင်ရာအကူအညီများပေးအပ်ဖို့အတွက်ယူကရိန်းမှာငြိမ်းချမ်းရေးထိန်းသိမ်းမှုတပ်ဖွဲ့တွေစေလွှတ်ဖို့အင်ကာနေကအကြံပြုခဲ့ပါတယ်။ဒါပေမဲ့ရုရှားနဲ့၎င်းရဲ့အင်းနေချင်းစစ်ပွဲအတွက်အရေးတကြီးဆွေးနွေးဖို့ဘရက်ဆဲကိုရောက်ရှိနေတဲ့နေတိုကာကွယ်ရေးဝန်ကြီးတွေကရင်းတောင်းဆိုချက်ကိုလက်ရောဖို့စိုးရိမ်မခင်ဖြစ်ခဲ့ကြပါတယ်။ Dutch ကာကွယ်ရေးဝန်ကြီးကာဆာအော်လွန်ဂရန်ကကျမတို့ဒီကိစ္စကိုပြောဖို့အရန်စောနေတာမျိုးဖြစ်နေမှာကိုစိုးရိမ်မိတယ်လို့ဆိုပါတယ်။အရင်ဆုံးကအပြစ်ကရက်စဲရေးလုပ်ရမယ်။ရုရှားတပ်တွေပြန်ဆုတ်ဖို့ယူကရိန်းနဲ့ရုရှားကြားသဘောတူညီချက်တမျိုးမျိုးရှိရမယ်။ပြီးတော့ဆွေးနွေးပွဲတွေဆက်လုပ်ရမယ်လို့ကျမထင်တယ်လို့၎င်းကထပ်လောင်းပြောကြားခဲ့ပါတယ်။အဆိုပြုထားတဲ့ငြိမ်းချမ်းရေးထိန်းသိမ်းမှုမစ်ရှင်ဟာဖြစ်နိုင်ခြေများတဲ့မှတစ်ခုဖြစ်ပြီးယူကရိန်းကိုကူညီနိုင်မဲ့ဖြစ်နိုင်ခြေမှန်သမျှကိုရှာဖွေရမှာဖြစ်ကြောင်းအက်စတိုးနီးယားကာကွယ်ရေးဝန်ကြီးကယ်လီလာနက်ကပြောကြားခဲ့ပါတယ်။ဒါပေမဲ့ရုရှားကဗီဒိုအာနာသုံးထားတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ကြောတော်နောက်ခံပြုမှုလိုအပ်လိမ့်မယ်လို့၎င်းကဆိုပါတယ်။ပြည်တွင်းကာကွယ်ရေးဝန်ကြီးဘင်ဝေါ်လစ်ကတော့ဘာလို့တင်နေဆိုတာကိုဆုံးဖြတ်ချက်မချခင်အသေးစိတ်အချက်အလက်တွေကိုအရင်ကြည့်ဖို့လိုမယ်လို့ပြောကြားခဲ့ပါတယ်။ရုရှားရဲ့ဘုံကျဲတိုက်ခိုက်မှုတွေကိုရပ်တန့်သွားအောင်အကူအညီပေးဖို့ယူကရိန်းရဲ့ပန်ကြားချက်ကိုပဋိပက္ခအတွင်းကိုရန်ကိုကြဝင်ရောက်ဆွတ်ဖက်ဖို့ဝင်လေးနေတဲ့နေတိုးအဖွဲ့ကပယ်ချခဲ့ပါတယ်။အဖွဲ့ဝင်မဟုတ်တဲ့ယူကရိန်းနိုင်ငံမှာမိမိတို့ရဲ့တိုက်ရိုက်ပါဝင်ပတ်သက်မှုဟာနျူကလ িয়ার စစ်ပွဲစီဥတီတဲ့ရုရှားနဲ့ထိတဲ့ရင်ဆိုင်မှုကိုဖြစ်စေလိမ့်မယ်လို့အမေရိကန်ဥဆောင်တဲ့မာမေးအဖွဲ့ကပြောကြားခဲ့ပါတယ်။အထူးသဖြင့်နေတိုးမာမေများဟာ၎င်းတို့နိုင်ငံကိုကာကွယ်ဖို့အတွက်ယူကရိန်းတပ်ဖွဲ့များကိုကူညီဖို့လက်နက်များပေးပို့ခဲ့ပြီးအထူးသဖြင့်အလွန်အင်တန်လိုအပ်တဲ့ပခုံးတန်းတင့်ပြတ်လောင်းချာများနဲ့လေယာဉ်ပစ်ဒုံးကျည်တွေပါဝင်ပါတယ်။အဆိုပါလက်နက်ထောက်ပံ့မှုတိုင်းဟာမိမိတို့စစ်တပ်ကိုတိုက်ခိုက်ဖို့အတွက်လှုပ်ဆောင်မှုဖြစ်ကြောင်းရုရှားကသတိပေးထားပါတယ်။ဒါပေမဲ့နေတိုးကာကွယ်ရေးဝန်ကြီးများကယူကရိန်းကိုလက်နက်များဆက်လက်တပ်ဆင်ပေးသွားမယ်အကြောင်းအခိုင်အမာပြောဆိုခဲ့ပါတယ်။မိမိကိုမိမိခုခံကာကွယ်ပိုင်ခွင့်ကိုထောက်ခံတဲ့အနေနဲ့ယူကရိန်းအတွက်ဆက်လက်ပံ့ပိုးပေးသွားမှာပါလို့အမေရိကန်ကာကွယ်ရေးဝန်ကြီးလွိုက်အော့စတင်ကပြောကြားခဲ့ပါတယ်။မြန်စီမာ TV ရဲ့မက်ရှလာ18ရက်ဒီကနေ့ည9:00အထိနောက်ဆုံးရသတင်းတွေကိုနားဆင်ခဲ့ကြရတာပါ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ကက်ဘေးကနေကင်းဝေးပြီးတော့ကိုစိတ်နှစ်ပါကျမ်းမှရှမ်းသာကြပါစေလို့မြစ်စိမဝိုင်းတော်သားတွေကဆုတောင်းမေတ္တာပို့တာလိုက်ရပါတယ်ကျွန်တော်တို့မနက်ဖြန်မနက်မှာမင်္ဂလာသတင်းတွေနဲ့အတူတူပြန်ဆောင်ကြရအောင်ပါခင်ဗျာ